加买一下目标和 CPU 挖皮，和波西买到的，波也能联系。目标马虎吧，目标那么马虎，马进路呗，目标。马进路，目标就那别他妈马进路。马进路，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 马进路 ，sorry， 目标路不，老雷啊，目标。哎，侬个对手嘞，我说雷马吧。怎么改都改的？七路嘞。哦，母眼都要改嘞，改嘞，好的。乌米拉哇，乌米拉哇，乌米拉哇。今天不会哩，那乌米马高连，我喏，哎呀，不会再去哪里研究了，喏。好。再激动一点。没来呢。我不要去了，我要找我的干那是乌米马高连那个。就是这样的东西，我来研究了这些，就是现在你帮我们聊起来，那就按你们讲，就是国家那边的乌米马高里有几多米高呢？啊，主要的国里马就是市民都要去了，就从那边带上来，都要去了。OK 吧 ，OK， 国王的标准吧，我们这个必懂啊吧。必完，这个标准。OK， 阿福这边标准。国王的标准，国王必懂啊。还是要不嘞？啊，第三页不喏，三页第不然嘞，就国语嘛，就那么几米的。我估嘛，你话那个 franchise 啥子呢？不喏，就那罗国语跟三页嘛，出来嘞，那里啥比较要呢？是，哎，第三页里到的嘛，是吧？木料嘞，比比里面木料高呢，一样到了高呢。好的。哎，你嘞也比较加码一段嘞高呢。啊，那比较好的，啊，中央价嘛，比那个今年啊，那六千五价啦，一年也唔啊啦，老可能一年也吧，六千万没事吧，一年也，一年也，老了也唔会，哎，侬对数嘞，我说雷马吧，对数还能不算？啊，对数嘞是吧？看你数了，比如说，都给他看了就数了，不用对数，没有你打不了高的高的，啊。哦哦，阿弟个，今朝如果咯，阿弟个，我表弟打吧，哦，阿罗表表兄兄妹阿公侬啊，木兰不吃瓦子，阿公侬啊。那侬表表今朝如果六年比个表高吧嘞，伊阿公呢不得表嘞，没得么喏，那我人家娃嘞嘞，兄弟比干嘛嘞？如果咯，如果往年嘞到的，比个是过年子咪话到的啵喏，哎呀，到了就死啊！哦，这么一样目标，和 CP 瓦片，和波西嘛到的。哎，不会来那样去，不会。哎呀，今天嘞，都啊，第三下嘞，米技术就那话米呀嘛，我那路。啥家伙都不老，比我那皮皮那那不动了，皮皮娃，我那路。哎呀，没有米米上的，都都都那都那。阿婆就讲，我屋里皮那里米烂，不容易去去看洗了，所以我就。阿路洗了。怎么改都改的？我改的嘞。七路嘞。哦，母眼都要改嘞，改嘞，好的。你还没有改开。啊，就那，就那，我不能看的。好的，那好，好了，今天多了，我改掉了，老的，那的，都是那。这样的，吃了吃了。哈哈。阿爸。呵呵。这个的，另外这个的，这个的，这个的，那咱们。我等下给你吧，进来就到你讲那个木料东西不吃的，不用不管的，木料就比较低啊，而且木料吃的，木料。木料都按牛尿啊。哈哈哈哈哈。是你要给了标语吧？我这木料抓了，啊？干了。哎，没得标语。哎，那不对吧？那不对，那肉的东西还木，不拉木一样那个。嗯，对，那个，那木不行。啊，我那个姐，对吗？就那，阿罗都标得的，都标了，都来着，喏，阿罗。谁路过路，阿罗标来的，阿罗标得的，阿有标的，阿有有啊。我那时候标大王不路的。哎呀妈呀，干过点手面，哇，我都没那么丢干，都标了过一串。哈哈哈哈哈。啊，那里庙啊，收没？你弄的吧，丢了。我昨天刚买了个大丢，亏了嘛，都没交税呢。哦，对，来杀，对，干来干，杀来杀。目标是过年还没实现。是的，你把账目标完没？是啊，目标是多少？是啊，是多少？看那边来看一个。不然呀，老白，不然呀，老白，不要紧，老天边来看，只能这个我不要紧。好的。我这个也不要紧了。แต่เราเนี่ยเราแทนเปลี่ยนนะครับอันนี้แค่จะหน่อยแต่เราต้องแค่หน่อยอุปนัยอุปยาอ๋อเอาเปลี่ยนจริงๆเลยใช่ไหมครับอะไรเนี่ยฮะแทนเปลี่ยนก็
အဲ့အဲ့ကောလာဟာလာအဲ့လိုလိုအဖွဲ့တွေမှာပြောပြလို့ရှိရတယ်ကျွန်တော်ကဟို movie ဝါရင်ကျွန်တော်ဘယ်တော့မှအမှားမလုပ်ဘူးဟိုမှန်တာပဲလုပ်တယ်မှန်တယ်မမမိတော့ဘူးပါမှန်တယ်မမမိတော့မှန်တယ် sorry move လို့ပေါ့အဲတိရမလားအဲ့လိုမျိုးဟောမလေးပါလေးမှာစကားတွေပဲသွားပြောမိလေဟော sorry move လို့ပေါ့ငါပြောမှာပါဘူးဒီမစီကလည်းမုတ်ပြီးပါကတောက်စားဟုတ်တယ်ပါတောက်တောက်စားရပါရှိတယ်အဲ့မျက်စိကြည့်ပါဒီကဟိုပြောင်းအောင်ပေါ့မူပြီးတော့မှားဘူးလားမူပြီးတော့မှားဘူးပါဘူးမူပြီးတော့မှားဘူးမှားကျင်လို့ပဲမူတာဟိုင်းတယ်ကွာဘယ်နဲ့ခါလောက်ပါဟမ်ဘယ်နဲ့ခါလောက်ပါအာဒုက္ခပဲအဲ့မှားဆိုကားပါကင်နေပါလားအဲ့လိုအဲ့လိုကားလိုက်ရှာတယ်ကားလိုက်ရှာရင်ကားမတွေ့ရတာလေဒါကြောင့်မှားတယ်ကြာပြန်လို့ရှင်လေကိုလန်းကိုမရောက်တော့တယ်ကားလိုက်နေကြရောက်သွားတယ်အဲ့လိုဝိုင်းဆယ်လို့ပဲဟုတ်တယ်ဟုတ်တယ်သူပြောဆိုပဲသူပြောဆိုကျွန်တော်မမမီရောကျွန်တော်ကအရန်အဲ့လိုအုံနောက်ကအဲ့လိုမကောင်းမိမိွာအကုန်လုံးတကယ်တကယ်အဲ့ဟာတော်တော်ဆိုးတယ်ကျွန်တော်ယောဂအုပ်ဖြည်းဖြည်းနဲ့ပုံပုံဆိုးလာအုပ်လူတွေပါတွေ့လဲအဲ့လိုတုံးကတော့တွေ့မမမီအဲ့ဟာမင်းကမမမီလားဟာဘယ်တော့မှမဲ့အဲ့ဘာယောဂမှမတွေ့ဘူးအသက်ကြီးလောက်မှဖြစ်ပါဟုတ်ပါ तू ကလည်းပြောရတယ် तू ရဲ့အသက်က28တဲ့အခု29လောက်ဖြစ်သွားတယ် तू အုံနောက်က25လောက်မှကျန်နေတယ်တဲ့အဲ့ဟာနုပြိုတယ်လို့ဆိုတာဒါအများကြီးပြောနေတယ်မမမီရောတော့ဒါကကျွန်တော်တခု promotion ဆင်းပေးရောမှာကောင်းပါလေးနဲ့တောင်းအရင်ကောင်းတယ်။ကောင်းပါလေးကြတော့အဲ့လိုသိုးကြအရင်ပြင်းနိုင်မတောင်းနိုင်ဘူး။အဲ့ပျော့ပျော့လေးတိုက်ရအောင်။အဲ့ဒါပြောလို့ရတယ်လား။တိုက်ပြီးတော့ချီရပြီးရင် row ပြီးရင်စကားလေးတခီလေးပြည့်။အာရကောင်းတယ်။ပြီးတော့ကိုရီးယားဆန်ဆန်လေးဆိုတော့သိရမလား။အဲသူဖက်လေးအစအဲ့လိုဖက်လေးနဲ့အဲ့လိုတိုက်အတူအလှလေးကိုကြည့်ပြီးတောင်းရအောင်။ဒီလိုခဲ့တဲ့ကိစ္စ။ဟောပါဟောသားကျွန်တော်ကဒီကလိလာတာဒီကုန်ပစ္စည်းကြောင်းလေးလာကိုရီးယားကားရယ်လည်းကြည့်ရယ်ရှိရယ်ဟိုကောင်ကဟာရှိရယ်ကျွန်တော်လုံမှာစိတ်ကြီးတကယ်တောင်းမှာလို့ပြောတာဟိုချီရလုံမှာလို့ပြောတာတော်တယ်ကြည့်တယ်ဒီအဖူဂျော်တာဘယ်ရောက်ပြောတာအားချတယ်တော့တက်ကြီးလာလို့ရှင်းလို့ရတယ်လဲလို့ရှိလာလို့ကျင်လာပေါ့ဒီကနာမရှိပါဘူးအဲရိုဘိုရိုလေးရဲ့နက်ဆန်လို့ဟာတော့ကမာလေးနဲ့ first game ပဲသွားမယ်ဒီမှာဒီကြောင်းကန်သွားမယ်เออว่าซะแล้วเลยประมาณเดียวตะไคร้นี่ตะไคร้ตุ้งชะไหลมั้ยก้าวได้อ่ะมันยีนแน่เนาะยีนตุ้งชะได้มั้ยยีนตุ้งชะได้มั้ยโหกูข่มชะมาหมดตู้ก็ตุ้งชะมาเจ้าตู้เสียเปลี่ยนเตยมาไอ้กวดนี่ฮะอูเลียอูมันซ้อนส่องไหนนะตู้เล้ชิยานี่เปลี่ยนเตยอูเลียบาญาไม่เอาโหตะจี้บิต่อแล้วไม่ชิตีใหญ่วะบิเดี๋ยวโหตะไคร้เดี๋ยวโมโลมาเดี๋ยวไม่หอดยีนยีนเจอได้อู้เหยอชะဟုတ်ပါတယ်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 အဲမိမမိမမြူသေးဘူးရရမရှိဘူးအရင်ကလည်းကြည့်တော့ဘူးလုံးကျတော့ပြောင်းရထုံးပါလေအခုကတင်းကျတင်းကျပလန်လေးတော့ပြပါကျွန်တော်ကတော့အခုတင်းမကျပါသေးဘူးအခုကျွန်တော်လိုက်ကရော့ရတာတော်တော်များနေပြီကျော်ညာနေနေကျော်ညာနေဘာနာခါလာအခု6ခါလောက်ရှိပြီလိုက်ကရော့နေတာလူတန်းလိုက်ကရော့နေအမေကတော့လည်း9ခါလောက်ကြည့်ပြီကရော့ရတာဟိုကုန်ပစ္စည်းလည်းတော်တော်များနေပြီကရော့ရတဲ့ကုန်ပစ္စည်းအရင်ကျကြရင်တော့တကယ်အဲ့လိုအမေအတွက်လုံးဝ surprise အကြီးနဲ့ကရော့ကိုရှိပါမင်းမတောင်းလာဘူး။ဒါကလည်းမရောမရောမင်းမ။ဘူးတက်တယ်။တကယ်ပလန်ရှိရအောင်။အာမရှိပါဘူးရှော့ပြောနေတာ။အမဖို့မူးလို့မူးလို့ရှူစရာတော့မရှိဘူး။ကြိုက်တယ်လားပြန်လဲ။အော်လေးရောဒီပါတီကြီးတဲ့တဲ့ကြောက်ပလန်။ရင်းကျတော့ကျွန်တော်ထုံးနိုင်မယ်လေတငယ်ချင်းနဲ့ပဲရှိတာ။ဒီနေ့ကျတော့ကြာပြီပြည့်တော့တငယ်ချင်းနဲ့ပဲရှိတာ။ကျွန်တော်ဒီဖြွားတဲ့မှာအမားလေးပါခဲ့လို့ရှိတယ်။မားလေးပါလေတယ်။ဆောင်းမပါလေ။ဒီတော့ကျွန်တော်တို့နားတဲ့ပြီပါတော့လည်းဒီတငယ်ချင်းရဲ့ဒီလိုစကားနဲ့မပြောရလေတာပါလေပြီးတော့ဟိုကျွန်တော်နားစိတ်ကြလို့ရှိရင်လည်းနားလည်းပြီးပြောချင်ပါဟုတ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ပါ